ယူလိုက်တာနဲ့ဒီလိုတွေဖြစ်မယ်ဆိုတာငါသိတယ်အဲ့ဒါကြောင့်မင်းကငါနေထုတ်လိုက်တာမင်းနဲ့ငါတူတူနေရင်ဒီပစ္စည်းကြီးလောဘတက်ပြီးမင်းဖေကိုပြန်တတ်တော့မယ်ဒါဟိုကောင်လူမောင်မင်းကိုပျောက်ပေးလိုက်တာမဟုတ်လားဟမ်ဟမ်ဟုတ်ကြီးကောင်းမနေပြီတူတော်ကောင်းလို့မနေဘူးငါရှင်းမလာရဲလို့ဖေနဲ့သားလေးကိုရန်တိုက်ပေးတဲ့ကောင်ဘလို့မောက်တားလို့မရဘူးမယူပါနဲ့ဒီမိန်းမကိုမယူပါနဲ့ထောင်ရောက်တယ်ရှင်းထားပြောတော့ကိုမရဘူးမဟုတ်ဘူးခေမြေဖြူရောအဲ့ဒီစီကိုလိုလိုမလိုချင်တော့အမှန်တော့မှန်လဲတော့ဘောကစားတောင်းနေနဲ့အခုလိုချင်သွားပြီမှန်မင်းကိုမျိုးမျိုးပဲဒီဖိုးတော့ရဲဆက်ဆက်လုပ်လိုက်တာရင်သူကလုံးဝမကျင်တတ်ဘူးအခုလည်းမပြောနဲ့မကျင်တတ်တာမင်းမို့လားဒီမျိုးရှောက်ပြီးလက်ညှိုးမထုံးနဲ့ဒီပစ္စည်းတွေမင်းလိုချင်နေတာမဟုတ်လားမိမကိုလှုပ်ပြီးတော့ယူခိုင်းတယ်။ဒီကမပေးတော့ဟိုကောင်လှုပ်လိုက်တယ်။ညံ့ညံ့လေးရောက်လာတယ်။အဖေကျွန်တော်တို့တကယ်မကြည့်ဘူးဆိုတော့ကျွန်တော်သိတယ်။ဒီကျန်တဲ့လေးကိစ္စလည်းအဖေသူများပေါ်မှာမြက်ပတ်ခဲ့တာ။တွဲပြက်နေကျွန်တော်သိတယ်။မိမပြောလို့သိတာမလား။ကျွန်တော်သိတယ်မဲ့အဖေကိုကျင်တော့ကျွန်တော်ဘာမှမသိသလိုနေခဲ့တာ။ဒီကိစ္စရဲ့ခေါင်းထဲနဲ့မရရအောင်ကျွတ်ထုတ်ပြစ်ခဲ့တာ။အဖေရောအဖေရောတော့စစ်ပြီးနေကြတာဘယ်တော့ဆက်တော့လည်းပြန်ပြစ်ဘူးအားလုံးကမြစ်ပါခဲ့ရပြီအားလုံးကတည်းရဲ့မင်းပြောချင်တာပြောပြီးရင်ရမင်းဆိုတော့မင်းကိုငါပေးလိုက်မယ်ယူပြီးရင်တော့ငါရှိငါအေးရှိမင်းဖြတ်မချောင်းနဲ့တော့ငါပေးလိုက်မယ်没有两个家中没有体温就有的天天盖高开我